ဖိမျိုးမှာစိတ်တမ်းမှရေမကောင်းဘူးလို့ဆိုတဲ့အမျိုးသမီးတဦးကိုတာမယာပြုကျင့်ပြီးတပ်ဖြတ်ခဲ့တယ်လို့ဆိုသူအမျိုးသားတဦးကိုရဲတပ်ဖွဲ့တွေကဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။ဖိမျိုးမှာရေစခန်းကနေထိန်ကောင်းဆောင်ဦးစီးရဲ့တာဝန်ရှိသူတွေဖွဲ့ကင်းလှည့်နေတဲ့အဝေးပြေးကောင်းဝင်းအစ်တအနီးရွှေပြည်တန်လမ်းမကြီးလမ်းသွဲတက်မှာမတင်ကားသူအမျိုးသားတဦးနဲ့ဆိုင်ငယ်ဘေးတွဲအနီးမှာအမျိုးသမီးတဦးကြိုးတက်လက်နဲ့တင်ဆောင်နေတာကိုတွေ့ခဲ့ရတယ်လို့သိရပါဗျ။ဇန်နဝါရီလ19ရက်နေ့ည9နာရီခွဲဝင်းကျင်ကတင်ဆောင်ခဲ့တဲ့အသက်28နှစ်အရွယ်အမျိုးသမီးဟာလက်ဖက်တော့သွားဝယ်ဖို့ထွက်သွားခဲ့ရပြန်ရောက်မလာတာကြောင့်တင်ဆောင်သူရဲ့ညီမဖြစ်သူကလိုက်လံရှာဖွေခဲ့ပေမဲ့မတွေ့ရှိခဲ့ဘူးလို့သိရပါဗျ။အဲ့လိုမတွေ့ရှိခဲ့တဲ့အတွက်တရက်ကွက်ထဲမှာနေထိုင်နေတင်ဆောင်ခဲ့တဲ့အမျိုးသမီးနဲ့ချစ်ကြိုက်နေရလို့ဆိုတဲ့တန်းထိုင်ဦးခေါ်ပါပူးရဲ့နေရင်ကိုတေဆုံသူရဲ့ညီမကတွားရောက်မြင်မြန်ခဲ့ရတန်းထိုင်ဦးမှလည်းပြန်မလာသေးကြောင်းကိုသိရှိခဲ့ရတယ်လို့သိရပါဗျ။အဲ့နောက်ဇန်နဝါရီလ19ရက်နေ့ည12နာရီကျော်မှာတော့အမားဖြစ်သူတေဆုံနေကြောင်းတပ်ဆိုင်ရာနေထိုင်တပ်ဖွဲ့ဝင်တွေနေအိမ်ကိုလာရောက်အကြောင်းကြားမှအမားဖြစ်သူတေဆုံကြောင်းကိုသိခဲ့တယ်လို့သိရပါဗျ။စစ်ဆေးချက်အရတေဆုံသူအမျိုးသမီးဟာလက်ဖက်တော့ဝယ်ဖို့နေအိမ်ကနေထွက်လာစဉ်တန်းထိုင်ဦးခေါ်ပါပူကလမ်းမှာတွေ့ရှိခဲ့ပြီး၎င်းမောင်းနေလာတဲ့ဆိုင်ငယ်ဘေးတွဲပေါ်ကိုတင်ဆောင်ကဘေးမြို့အဝေးပြေးကောင်းဝင်းတဲ့အနီးရွှေပြည်တန်လမ်းမကြီးလမ်းသွဲတဲ့အမောင်ရိပ်ကိုခေါ်ဆောင်ပြီးရတန်းကဆိုင်ငယ်ဘေးတွဲပေါ်မှာတာမယာအဖြစ်တစ်ချိန်ပြုကျင့်ပြီးတဲ့နောက်ဆိုင်ကယ်ဘေးတွေအနီးလမ်းမပေါ်မှာတာမယာအဖြစ်တစ်ချိန်ထပ်မံပြုကျင့်ခဲ့ကြောင်းအိမ်နောက်တည်ဆုံခဲ့တဲ့အမျိုးသမီးကနေအိမ်ကိုမပြန်လို့တော့ကြောင်းပြောဆိုရကြောင်းတန်းထိုင်ဦးခေါ်ပါပူကဘေးရဲဆိုင်ကယ်ပေါ်မှာအသင့်ပါလာတဲ့လက်တန်းလုံးအရွယ်ရှိတဲ့နိုင်လွန်ကျိုးနဲ့လေဘေးညစ်ပြီးတက်ပြစ်ခဲ့ကြောင်းအဲ့လိုတက်ပြီးလမ်းမင်းမှာပြတ်ထားဖို့ပြုလုပ်နေချိန်လက်ကင်းဆောင်ရွက်နေတဲ့နေထိန်တပ်ဖွဲ့နဲ့တွေ့ရှိခဲ့တာကြောင့်ဖမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးတေဆုံသူရဲ့ညီမဖြစ်သူကတရားလိုပြုလုပ်ပြီးဥပဒေအရအရေးယူပေးဖို့တိုင်တန်းတာကြောင့်ဘိမ့်မြမရဲစခန်းကအမှုကြီးအမှတ်စဉ်တင့်မြင့်ဆောင်2019ပ260မြင့်ဆောင်2019ရာဇသက်ကြီးပုံမှ386မြင့်ဆောင်302နဲ့အမှုဖွင့်ဆောင်ရွက်ထားတယ်လို့သိရပါတယ်။